ကိုစားရွှေဝင်းထွန်းကောင်းတက်ပြီးတော့ပြန်ချပေးထားတယ်ဘာဘာတန်တူရာသေးတယ်ပြောင်းရှို့ထိုးပေးထားတယ်ရာသေးတယ်ကန်တယ်ကိုယ်လည်းခင်ဗျာအခုဆိုရင်တော့ချင်းလန်တင်းရဦးဆောင်ကိုရရှိခဲ့ပြီဖြစ်ပါတယ်ဒီကိုကတော့ချင်းလန်တင်းရတိုက်စစ်ကစားသမားအနေနဲ့အကောင်းမွန်သောပုံစံနဲ့အတုံးချပြီးတော့တွင်ကိုတကိုရရှိအောင်စွမ်းဆောင်သွားနိုင်ခဲ့တာပဲဖြစ်ပါတယ်ဒီတွင်ကိုကြောင့်တော့အရှင်ပြိတ္
Marie. ဆိုမနစ်ရောက်လာခဲ့ပြီဖြစ်တယ်မြောက်တောင်ကမောကန်နေပြို့ထားပြီးကောင်းတိုက်ထားတယ်ကိုဝီမြဒီတမန်မြင်တွေ့ထားသလိုပဲပွဲစားခြင်းပြီးဆုံးဖို့အတွက်မိနစ်ပိုင်းမြောက်လောက်သာလိုအပ်တော့အခြေအနေတစ်ခုမှာချင်းလန်တင်ချေပါကိုရရှိသွားခဲ့တယ်မြဒီကိုတော့တင်းရဲ့ကစားမှာပါပါတန်းဒီအကောင်ဆုံးကောင်းတိုက်ခွင့်ရရှိခဲ့ပြီးတော့တင်းအတွက်ရေးပါတဲ့ချေပါကိုပွဲစားခြင်းမိနစ်90ပြည့်လို့ထပ်ဆောင်ချေ
ပြီးတော့လဲချင်းလာတဲ့မင်းတို့ပြန်ချလာပြီးတယ်မြို့နဲ့ကန်နေဂိုးလေခင်ဗျာချင်းလာတဲ့တို့ကတော့ဒီနေ့ပွဲစဉ်ရဲ့ချစ်ပါကိုတကူကိုပွဲကစားခြင်း84မိနစ်ကျော်လုံးချိန်မှာရှားယူနိုင်ခဲ့တာလည်းဖြစ်တယ်ခင်ဗျာပွဲစဉ်ရှောင်းမှာကိုရဘိုးတို့အကောင်းဆုံးကြိုးစားပေးခဲ့တဲ့အဘီယိုဒန်ချစ်ပါကိုသွင်းပြီးခဲ့တာပဲဖြစ်တယ်ခင်ဗျာ